ရှိစင်ကနေတဲ့တော်လည်ရေးဟာဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ထောင်ရေးအနာဂတ်အကျိုးစီးပွားနဲ့အာမခံချက်ဖြစ်တဲ့အတွက်စစ်ပွဲတွေများလာရင်များတဲ့အခြေအနေတွေလို့ပြည်မျိုးသားအစည်းအဝေးအုပ်ထပ်ဘုရားဆော့ဖ်ဝဲထူဝင်းကပြောဆိုလိုက်ပါတယ်။ကြည်မျိုးသားအစည်းအဝေးအုပ်ထပ်ဘုရားဆော့ဖ်ဝဲထူဝင်းကစနေနေ့ကကရင်ဘာသာနဲ့ပြည်သူလူထုစီကိုပြောကြားခဲ့တဲ့တင်စကားထဲမှာအခုလိုထပ
တော်လိုင်းအင်အားစုတွေတိုင်းသားတွေအနေနဲ့အားခိုင်မာတဲ့ဆုံးဖြတ်ချက်ပြီးွားတဲ့ခံယူချက်တွေနဲ့ဒီခေတ်ကာလမှာဆက်အာဏာရှင်ရဲ့တပ်ဆိုးရှေမှုကိုအဆုံးသတ်ဖို့ဖြစ်ပါတယ်။ကျွန်တော်တို့ခေတ်မှာအဆုံးမတတ်နိုင်ကျွန်တော်တို့တိုင်းသားပြည်သူတရလုံးရဲ့အနာဂတ်ဘဝရည်တည်အတွက်အာမခံချက်မရှိနိုင်တော့မှာဖြစ်တဲ့အတွက်စစ်ပွဲတွေများလာရင်တော့ကျွန်တော်တို့နားလည်ရမှာကတိုင်းသားပြည်သူတရလုံးရဲ့အနာဂတ်အကျိုးစီးပွားနဲ့အနာဂတ်အာမခံချက်ရနိုင်အောင်ဖြစ်ပါတယ်။သူရဲ့မိဂုံထဲမှာစစ်ကောင်စီတပ်ဟာတော်လန်ရင်းကိုဖြိုခွင်းဖို့အတွက်လက်နက်ကြီးတွေလင်းရင်တွေကိုအသုံးပြုပြီးတိုက်ခိုက်နေတဲ့အပြင်ပြည်သူလူထုကြောက်လန့်အောင်အင်အားအလုံးချုံသုံးပြီးတော့တိုက်ခိုက်နေတယ်လို့ဆိုပါတယ်။ဒီလိုလှုပ်ဆောင်တာဟာသူတို့ကိုတော်လန်ရင်းအင်အားစုတွေကတိုက်ခိုက်ဖြက်စီလို့မရဘူးဆိုတဲ့သဘောမျိုးထင်မြင်အောင်လှုပ်ဆောင်တာလို့ပြောပါတယ်။စစ်ရေးအရာတိုက်ခိုက်မှုတွေပြင်းထန်နေပေမဲ့လည်းကရင်တမျိုးသားလုံးနဲ့ကရင်အမျိုးသားအစည်းအုံး KNU ရဲ့နိုင်ငံရေးရည်မှန်းချက်ဖြစ်တဲ့လွတ်လပ်မှုနိုင်ငံညီများမှုကိုကြမှာကိုဖန်တီးခွင့်ကိုပိုင်ပြန့်ထန်ခွင့်အပြည့်အဝရှိတဲ့ကရင်ပြည်ဒါမှမဟုတ်ကော်တူးလေးထူထောင်ရေးနဲ့ Federal Democracy ပြည်ထောင်စုတည်ထောင်ရေးတို့ကိုအကောင့်တွေဖော်ဆောင်နိုင်အောင်လှုပ်ဆောင်သွားမယ်လို့ KNU ဥက္ကဋ္ဌကပြောပါတယ်။ဒါမှခီမီနဲ့ပတ်မလို့ဒီလုပ်ငန်းတွေရဲ့ပြည်ဝအောင်မြင်ဖို့အတွက်ဆိုရင်ကျွန်တော်တို့ရင်ဆိုင်ရမှာကမဟာလူမျိုးကြီးဝါဒနဲ့အာဏာရှင်စနစ်ပဲဖြစ်ပါတယ်။ဒါကြောင့်ကရင်မျိုးသားစီယုံအနေနဲ့ဖြိုဖျက်ပြရမှာကရင်ဆိုင်ဖြည့်ရှင်ရမှာကစန့်ကျင်ရမှာကဒီနိုင်ငံမှာရှိနေတဲ့မဟာလူမျိုးကြီးဝါဒနဲ့ဆက်အာဏာရှင်စနစ်ဖြစ်ပြီးဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်ဖို့ခိုင်ခိုင်မာမာရည်တည်သွားရမှာဖြစ်ပါတယ်။ဒီဝါဒနဲ့စနစ်နှစ်ခုကိုဖျက်သိမ်းပြစ်လို့မရရင်ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်လို့ရနိုင်မှာမဟုတ်ဘူး။အဲ့ဒီလိုပဲလွတ်လပ်ပြီးဒန်းညီမြမှုနဲ့ကိုပိုင်ပြတန်းခွင့်အပြည့်အဝရှိတဲ့ကရင်ပြည်ကိုလည်းထူထောင်လို့ရမှာမဟုတ်ဘူး။ဒါကြောင့်မဟာလူမျိုးကြီးဝါဒနဲ့ဆရာနာရှင်စနစ်အမြင့်ပြတ်မှသာကော်တူးလေးပြည်နဲ့ပြည်သူတွေအားလုံးလိုလားတောင်းတနေကြတဲ့ Federal Democracy ပြည်ထောင်စုကိုတည်ဆောက်နိုင်မှာဖြစ်တဲ့အတွက်ရင်မှန်းချက်တူပြီးဖြတ်သန်းမှုတူညီတဲ့တိုင်းသားလူမျိုးတွေအပြင်တခြားအဖွဲ့အစည်းတွေလည်းပူးပေါင်းဆောင်ရွက်ကြမှာဖြစ်တယ်လို့ဆိုပါရယ်လက်ရှိကင်ပြည်နယ်အပါအဝင်တိုင်းသားပြည်နယ်အားလုံးနီးပါးမှာတိုက်ပွဲပြင်းထန်စွာဖြစ်ပွားနေပါတယ်တိုက်ပွဲဖြစ်ပွားရဒေသကပြည်သူတွေဟာစစ်တပ်ရဲ့လူခွင့်ရင်ချိုးဖောက်မှုအမျိုးမျိုးကိုခံနေရတဲ့အပြင်နေရက်ကိုစွန့်ခွာပြီးစစ်ဘေးလွတ်ရာဒေသတွေကိုထွက်ပြေးတိမ်းရှောင်နေရပါတယ်